မင်္ဂလာပါ Experience Sharing YouTube Channel မှာကြိုဆိုပါရစေ။ဒီနေ့ဝေမျှပေးခြင်းတဲ့အကြောင်းအရာလေးကတော့ Microsoft PowerPoint ဖွင့်တဲ့နည်းလေးတွေကိုဝေမျှပေးခြင်းပါတယ်။ Okay တစ်ချက်ကြည့်ကြည့်အောင်။ပထမဆုံးကျွန်တော်တို့ Start Button ဒီထဲမှာကျွန်တော်တို့ PowerPoint စာလေးကိုလိုက်ရှာလိုက်မယ်။တွေ့ပြီဆိုတာနဲ့ click တစ်ချက်နှိပ်ပြီးတော့ဖွင့်လိုက်မယ်။ဒါဆိုကျွန်တော် PowerPoint စာသုံးလို့ရပြီ။ Blank presentation စာလေးကိုရွေးလိုက်မယ်။ Okay ဒါကကျွန်တော်ဖွင့်တဲ့နည်းလေးတစ်မျိုးပါ။နောက်တစ်ချက်ပြန်ပိတ်လိုက်မယ်။ Okay နောက်တစ်နည်းကျွန်တော် step button လေးကိုတစ်ချက်ပြန်သွားလိုက်မယ်။ search bar ထဲမှာပဲ power လို့ရိုက်ရှာလိုက်ရင်ကျွန်တော် PowerPoint လေးတက်လာလိမ့်မယ်။နောက် PowerPoint စာလေးကို click ချက်နှိပ်ပြီးတော့ဖွင့်လိုက်မယ်။ဒါဆိုကျွန်တော် PowerPoint ဖွင့်လာမယ်။ Blank presentation ကိုရွေးလိုက်ရင်ကျွန်တော်သုံးလို့ရပြီ။အဲတော့ကျွန်တော်နောက်တစ်နည်းဖွင့်ကြည့်မယ်။တက်စီကလေးနှိပ်ပြီးတော့ပိတ်လိုက်မယ်။ Okay ကျွန်တော် window key လေးနဲ့ R နဲ့တွဲနှိပ်လိုက်မယ်။ပြီးသွားရင်ကျွန်တော်ဒီထဲမှာ Power PNT လို့ရိုက်ရှာလိုက်မယ်ရိုက်ထည့်လိုက်မယ်ပြီးသွားရင် enter ခေါက်လိုက်မယ်ဒါဆိုရင် Microsoft PowerPoint လေးပွင့်လာပြီ Blank presentation ကိုရွေးလိုက်ရင်ကျွန်တော်စသုံးလို့ရပြီ Okay ဒါ PowerPoint ဖွင့်တဲ့နည်းလေးပါနောက်တစ်နည်းကျွန်တော်တို့တက်စီကလေးနှိပ်ပြီးတော့ပိတ်လိုက်မယ်ဒီ desktop ပေါ်မှာပဲကျွန်တော် new လေးစပြီးတော့ဖွင့်လို့ရတယ်ဒီ desktop ပေါ်မှာ right click new ဆိုတဲ့နေရာလေးကိုထားမယ်ကျွန်တော် Microsoft PowerPoint presentation ဆိုတာလေးရှိရဲတစ်ချက်နှိပ်ပြီးတော့ရွေးလိုက်မယ်ပေါ်လာပြီဆိုရင်ဒီပုံမှာပဲ double click နှိပ်ပြီးတော့ဖွင့်လိုက်မယ်ဒါဆိုရင် Microsoft PowerPoint ဖွင့်လို့ရပါတယ်အဲ့တော့ကျွန်တော်ပထမဆုံး step button တွေကနေပြီးတော့ PowerPoint ဆိုတာလေးကိုဖွင့်တယ်ဒုတိယ step button လေးကိုနှိပ်ပြီးတော့ PowerPoint ဆိုတာလေးကိုရှာတယ်တတိယအနေနဲ့ကကျွန်တော် run ပေါက်လေးနဲ့ Power PNT ဆိုပြီးတော့ရိုက်ထည့်တယ်စတုထအနေနဲ့ကကျွန်တော်တို့ desktop ပေါ်မှာလွတ်တဲ့နေရာလေးမှာ right click နှိပ်ပြီးတော့ new ထဲက Microsoft PowerPoint presentation ဆိုတာလေးကို create လုပ်ပြီးတော့ဖွင့်တယ်ဒါကတော့ Microsoft PowerPoint ဖွင့်နည်းလေးကိုဝေမျှပေးခဲ့တာဖြစ်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါ like and share လည်းလုပ်ပေးလို့ရပါတယ် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ